ရသောရရှိစေသည်တရညလာဇန်ရှိရရကြကားလာခန္ဓာရာဤ၄၅မိနစ်အချိန်ကစတင်လို့မန္တလေးမြို့အနိကာတိလရှင်ကျောင်းတိုက်မှာဖြေမြင်းလက်ဖက်ချောက်ရောင်းဝယ်ရေတို့ဒေါမ်ပြန်ဂျိုဆက်တို့အစရှိတဲ့ ကောင်းမှုရှင်သည်ပါစုလိုကောင်းမှုတစ်ခုဖြစ်စေဖို့မနောရမရံသီဓမ္မဗိမ္မာန်တော်ကြီးနှင့်တကွအချမ်းအရာပစ္စည်းသည်အလုံးသာသနာတော်ကလှူဒါန်အနှင်းသည့်ကောင်းမှုပွဲကိုအကြောင်းပြုလို့ဆင်ခြင်းပါသောသီရကုဓမ္မသဘင်ကိုယခုအခါ မေတ္တာသီသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီ။ဓမ္မသဘင်ပွဲသောအခေရောက်ရှိလာကြကုန်သောတရားချက်ခဲသူတော်စင်ပရိသဗောင်းတော်နှင့်တကွ30တပုံးအယဆယ်မျက်နှာအနန္တစัจ java လေးချမ်းကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဓမ္မသဘင်ဖွင့်လှစ်ပြီးဆိုတဲ့အချိန်ဟာရှင်သာရီတို့ကိုသုံးမိနစ်လောက်အလိုမှာဘုန်းကြီးတို့အနာရီရောက်သွားတယ်။ဒါဒီနေ့ဓမ္မသဘင်ကရေစက်ချပွဲမဟုတ်သေးဘူးနော်။ရေစက်ချအကျိုးဆိုတော့ဘုန်းကြီးတို့ဘာဟောဟောဟောနေတာဟောလို့ရ ရဲ့ချာဆိုရဲ့ရဲ့ချာတရားဟောကိုကရဲ့ချာကမချသေးဘူးတော့ဥက္ကဋ္ဌတို့ဘုန်းကြီးဟောနေတာဟောလို့ရတယ်မဟုတ်လားအားပြီးတော့နော်သစ်ပလဲတောင်စလဲရဲ့နဲ့ဆိုပြီးပြန်သွားလို့ရတယ်အေးမြတ်စွာဘုရားမဂ္ဂဒတိုင်း ရာဇဂုံမျိုးရဲ့အရှိဘက်ဂေဇဂုတောင်ရဲ့အရှိဘက်ပေါ့ဝေဒိယကတောင်တန်းဝေဒိယကဆိုတာကပုတ်လုံးလို့အဓိပ္ပာယ်ရသစ်ပင်နေချက်ချက်တိုးပြီးတော့ပေါင်းနေတာပုတ်လုံးနေထောင်ထားသလိုပဲတဲ့ဖြောင့်ပြီးချောင်း အဲ့ဒီဝိရိယကတောင်တန်းမှာနဘဲပင်ပေါက်တဲ့လှံကူကြီးတစ်ခုရှိတယ်လှံကူဝမှာနဘဲပင်တွေနဘဲတော်တွေပေါက်အဲ့ဒီမှာမြတ်စွာဘုရားနေနေတုန်းကဧကသမယခါတပါးမှာဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်သည်ရာဇကဟေတောင်ငါးလုံးရံနွားချံတို့လိုရာဇကျော်ဆိုတဲ့ရွှေမြို့တော်မှာ တောင်ပင်နှလုံးရံဘာတွေမသိဘူးဝေပုံလတောင်ရံဝေပါရတောင်ရံပန္တဝတောင်ရံဣတိဂိလိတောင်ရံဂေဇဂုတောင်ရံလို့တောင်ငါးလုံးဝိုင်းလို့အလဲကောင်ဒေအိုးကြီးလို့ဖြစ်နေတဲ့မြို့ရာဇကဟာဒီလူတွေတဲကခမရမြရောက်ဖူးတာပဲ ကေဇဂုတောင်ကအရှိတဲ့မှာရှိတယ်လဒကြီးခေါင်းထောင်နေသလိုပဲတဲ့အဲ့ဒီတောင်တန်းကြီးကျော်ပြီးထွက်လိုက်မှာဝီရိယကတောင်ဝီရိယကတောင်တန်းထဲမှာနဘဲပင်တွေပေါက်နေတဲ့တောအုပ်ထဲကလက်ကိုကြီးဘုရားနေနေတာဒီတော့ဘုန်းကြီးကဒီစာဖတ်ပြီးတော့စဉ်းစားကြည့်တယ်ဘုရားလူရှောင်ပြီးတော့တော်ထဲမှာတပါးတည်းသွားနေတာလို့ဒီလိုလေးတွေးမိ ဝိဝေကဒီပါဠိစလုံးအလုံးပြောတယောက်ထဲနေတဲ့အချက်နော်ကြိုက်တတ်ရင်တော့အလွန်ချမ်းသာတယောက်ထဲနေရတာကိုမကြိုက်ဘူးဆိုရင်တော့အာဟိပြင်းဖို့ကောင်းတယ်ဘုရားတော်ကဝိဝေကကိုအသက်ကြီးကြီးလာတော့ပို့ပို့ကြိုက်လာတယ်အဲ့ဒါကံရဝိဝေကပေါ်လေတယောက်ထဲနေမယ် စိတ်တဲ့ဝိဝေကပေါ်နေတစိတ်သေးနေမယ်တော်ပြီဒီလောက်ပဲနှစ်ခုပဲဘာနဲ့လဲ
Daya viveka ye, seita viveka. Luka leve loneliness, tala deo te. Seika le single spirit body. Nadami vyo yena one-pointedness of the mind body. Seika taayu nema, the seite. Nidheo nija, no? Pujiro ye bandenga dave. Erilo deo te de seite nivolo, pshime lo, no? Viriga dauna. Ida dala lengu ma paya ninira. Ekantamiyan karapama bhagava bhuna chaupadake paya shinkoramyati. Raja gahita ngaluka kunwa chando lo yatajo sura shimyo rohma. Vediyake papade vediyaka daunda nai. Eita dala guhaya na bebe mpaude lai guma. Eka go wa apoma mi dapadidi. Vihara di iriya badamya da shwempyo nga. The dentha unsa niro muke babeda di. Yasabhya vidi gaitam yega ita dhala lenguma nidhidam. Bhabhyedam lo sara dinako panatthamina dhokama devana mindo. Dekka. Adhidiya divetata de ita deyena ita dhala guha dinubhatengami. Nato dhanen dhajame. Nabrita shithaune dhakava. Eri nabhebe paute lengu vama yauni re re. Rita yamyasabhya nene nabhebe paute lengu vama badhu yau. Tajame yau lare achega nema vandipu nvatvenching tajayau. Namya tajamya payatam. Dayana laja sura akong dhira ni dhakaun choma lare pola. Mingala dhau pala, no? Abhe gandaya radiya. Dila mola? Nye dhakaun choma la. Kura mabu nebu nebu kaliri nuadu enjai. Nuajadari nuadu enjai lima. Dajamega naga prita shithaun daun pare. Lengu wa soi yao. Maphe lara le, nemo bene soyi lara. Dagao cho ye, dagao yama ve. Dagao cho mhobu, dagao yama ve. Eri dajaha dhiram. Eraja dega nira de, shwiri dhiko lo yo si cha. Nekab nabbandi ako nyo tare. Dan koyao ne main tare. Le awode nuanta na chijere sise nyi khanza niyabhime mabhyobu. Eni ngākūha namya adwe te namai ngāpā kore. Eni namai ngāpā teno da jāme duha du siddhe ngā adepalau shi omale bheche te malesura. Dagao majokin te ma. Ha, madhikin linga vyasi dhva dhyana lai ome swabhira. So yi senla era. Era jata jama chwiri cha, awadika nyuan, ayawnika me, bandika nyu, seka nye, sise nye jitye lai ta, sru marina davarita nabira osu, nadai pi mama tamende lauta dita jama. Era dao mabhyo bhūre vya. Sramari nabhiye, dhavarita nabhiye, nabhi, nabhi māma bhena mēna. Te mēne leuta. Nanai ngā oshode bhaye lopo. Dhadita ji nakūma, dayaute vajijo lohi soye. Eri gong bhalo seisho lai malayalu, no? Eri lo, pshinira, na daibhi go, jabayena lo, ocho.
era la zizi ji ji be me ma pyo bu nga twa pi ra daya na me so so yi sin la naw ka na parita 7000 pa na parita 7000 ne ma tu a pyin bi nyin ngwe de a ka khaw khaw pi ra ati kai ne saung thama saung di kaung ne na เบญสติกะเลปาละเบญสติกะဆိုတာရောင်တုံးလေး၅ခုထုံထားတယ်ဒီကနေ့ဖက်ရှင်ကြိုက်တဲ့အမျိုးသမီးတွေလှုပ်ဖို့ကောင်းတယ်เนาะခင်မိမိလှုပ်ကြည့်ပါလားရောင်တုံး၅ခုနဲ့ဘယ်လောက်လှမလဲလို့เบญสติกะထုံထားတယ်เนาะတရားတစ်ပွဲကြာမှာပုံစံလေးပေးအောင်မယ်ကြိုက်ရင်လှုပ်ကြအောင် ယောနုငါရုံနဲ့နတ်သားအုတ်ရှိသီးမဲ့အစင်းရှိတဲ့စွမ်းကိုပိုက်ပြီးတော့တရားနာကပ်ပါအဲ့ဒါချိန်မောကမစောကြီးရောက်လာတဲ့တရားကဘုရားစီသူမဝင်ရဲဘူးအချိန်ချယ်လည်းမရှိပဲနဲ့စောကြီးလာတယ်အဲ့ဒါကြောင့်ဟေးပိသတိခမင်းသွားသတင်းပို့လိုက် တရားမင်းတရားနာဖို့ရောက်နေကြောင်းဘုရားမြတ်စွာဘုရားကမင်းသတင်းပို့ရှိတော်ပြီးလွတ်တာဘုသူကိုလည်းပြန်စသီခအဲ့ဒါအဲ့ဒီကောင်ကစောင်းပိုက်ထပြီးတော့နောက်ပြန်လှည့်ပြီးတော့တရားကိုနော်အယုဒေပေးတာသူသွားပဲဘုရားစီကိုရှိပြီး နတ်ပြန်လက်အယုဒေပေးပြီးတော့ခေါင်းလေးမှတ်လိုက်ရောတရားရဲ့နောက်မှာမိဖုရားကြီးလေးယောက်ပါအဲ့ဒါမြင်သွားတယ်သုဇာတာရဲ့သူတ္တမာရဲ့သူစိတ်တာရဲ့သူနန္ဒာရဲ့မိဖုရားကြီးလေးယောက်ပါဒါမြင်တယ်အဲ့ဒီမိဖုရားကြီးလေးယောက်ရဲ့အနောက်ကအချမ်းရံနေတဲ့မှာသူ့ရီးစားဒုရိယဝိဆသာပါလာတယ်အဲ့ဒါလည်းမြင်သွားတယ် จาละบิเอริตุริยะวิสสะตาเต็งปรุณมินีเยตะมีญะลุจิเตยเอ็งอู้กะปั้นจันเนตอะติเปญยิมมาช่องๆปิรสร้างตีปิรพยายามน่ะจาละบิไม่อยากบ่ญาณน่ะโกเรตะจานเนี่ยพยาจารย์ตะยานน่ะลาได้ป่วยลาตุ่ยรงาเถอะอควินก้าวเหมสร้างลีเนี่ยหญุ้งเหมสุปิร တကားခောက်လိုက်ကူတဲ့ဝင်သွားဘုရားခွင့်ပေးတယ်ဟေးပိသတိခလာလာဝင်ဆိုဘုရားဥစ္စာလို့လည်းပြီးရောတရားတရားနာလာရောက်ကြောင်းဘုရားဆိုတာကိုမပြောဘူးအဲ့ဒီကောင်ကဘာလို့တဲ့အောင်မလဲစောင်းတီးတယ်ဗျာဘုရားရှေ့မှာဘာလို့လဲအဲဒီကောင်လာမဒီကောင်လာနောက်မှပြောဘုရားရှေ့မှာစောင်းတီးတယ် ສາມະເຊງກະ14ບົກບັນນະບົກແລ້ວເອດີຍະບຸນຍີດະບົກມາບໍ່ຕີບູສາມະເຊງ14ບົກແລ້ວໂມຊົກຕາມມາຈောက်ວ່າແລ້ວດະບົກມາບຸນຍີໂຕບໍ່ຕີບູ14ບົກມາຄົນະບົກກະຕຸຍີຊາດຸລິຍະວິສາຕາຈောင်းດີຈິໄມ້ມາປ່ວຍດີປ່ວຍຖ້າລະເອີ້ລະພະຍາຊີດີ နောက်ကရဘုဂရဗုဒ္ဓပသိဉ္ဇိတာဓမ္မပသိဉ္ဇိတာသံဃုပသိဉ္ဇိတာဘုရားတရားသံဃာနဲ့ဆက်တဲ့သခြင်းတွေကနောက်ပိုင်းကခုနှစ်ပုတ်ရှေ့ပိုင်းကမိမနဲ့ပတ်သက်တဲ့ဆက်တာတွေဆက်တဲ့သခြင်းတွေကခုနှစ်ပုတ်အဲ့ဒါအကုန်တီးတယ်တရားချွေးပြန်နေပြီစိတ်ဆိုးနေဒီကောင်သူကိစ္စလုံးငါအကိစ္စမပြောရှေ့တော်ပြီလို့ဟာလား တမန်တော်တို့ဘီအက်ဆိုတွေပါရိညာတွေကိုရှေ့ပြေလွတ်လိုက်ရင်တချို့ကောင်တွေကအဲ့ဒီလိုပဲသူတို့ခွင့်ရေးသူတို့လွတ်လွတ်သွားတယ်သူတို့ဆရာသမားတွေရဲ့အလုပ်ကိုအသာလေးဘေးချိန်တာသူတို့ကခွင့်ရေးဝေယူသွားတယ်လူလောကကဟဲ့လားအနာဂတ်ဘီအက်ဆိုတို့ဘုန်းကြီးလောကအနာဂတ်ဘီအက်ဆိုတို့ရခမှာဒါတွေတွတ်တွတ်နေ နာရှင်လာကြီးပဲဘုရားလက်ထက်ကတရားရဲ့ပြည့်စုံဘာလို့လဲပေသတိခတောင်လုံးသေးတာပဲဆိုဖြေရတယ်ဖြေရတယ်အ
And I'm yes, I be a chichuro murebia, sound the chinese, so no. Gadabana than you la imagata. Did the chinese me below jabi le poetada? Oh, below jabi paya. Nadi, what did Dandi the Robby, Gida the Rangi, the Robby, Dandi the Ranadi, what did he? Soundangalebe, the Chendango, the Chendangale, Soundango, Malombuhi, a sonedi, Harmoni Pinaitaqua, Pia, Chijuni, Eri Lee, the Jaga say to Lebe, Piro Ma. Yes, I be aye, the Yame, the Yana Bolo, a BMMA, sounded as or a Nauma pure. Eri Neyama Dagadaga, so Piat Piro, a chair went Shene Gidane Badalu. Yet another money, but that the Pueri Mare Mata Kamane, but that the Cheni Gidariga, Maasabu. Malaya Luigi Luvani Chala. Nada Nane Pata de Puri Ma Banesa de Cheni Musoka Mule. Kamu Pata Nida Gidari Mulukong. Baro Asadale, Hudu Pata Nida, Payanga Jang Puri de Chen, Dome Jensure Aujeshe Balu Hamu Bo. So Janansu, Damu Asad. Damu Pata Nida, no? Bale? The Yane Sadot the Chen. No? De Boma, Anisa Doga, Nada, De Yamayare, Miala, Dandara, Banya, no, Damu, Yar. But the Chen Leda, Damu Bad the Nida, Asad. Thank who Bad the Nida, Thangane Bad the Chen, so gong, digong, Nelo. Domawa Jagada Diga Ma Eri Sondia de Jerewen Paravia Bizadiga Soundira Nebadalu Era Era Talaido Bizadiga got the name Puroma Yasa Biaga Quembure when I get his or the Jane Deva Nada Nada Mi Payita Bala Wemale Shit down women. Languga di manorama bima lao down chair mematim. Era when I dan langu yi che dwada lube. Shit down a consent. Semi biebula. A gonja nene bidi sauta. Payane the jalo boguri, winyene when ya, the jodulo boguri jarum yaro. Eraliya, no? An Ozia. Era the Yamini, Miasabia, Shiro, Mau Yaudo. Miasabia, Goromiago, Leo Chimo, Shikoreka. Miasabia, Duki, Hodu, Diwada, Mindalo, Duroli, Meda, Bure, ya. Diwada, Meda, Nade, Gosuya, Rebega, the Yamin. Doki hodu goyose ba janda bazi. The Yamini gozine ba janda bazi rosu biro, pia mida po. Tainu iriabo mia bizo roma, the jara piagu shouta. The Yaminga shouta, miasa piaga picha. The ya ami pia a pi. Era go balido ma deka pinya lu dengayana tene. Balo. Deka pinya. The questions of the king of Dewa, no? Namini ye ame. Benapo me the lel solosi. Salibuk me. Benapo me le. Any silly bodega, digane boido, a niga drag, kuna book yoba, no? Gainta yosana ko marida diwa manuva duranaga ganda baye senye dandi budu gaya. Te awira adanda adabada abya beza wihare mu awirino.
the jazz, yeah, megon. Nyasa bhaya. Lore yo nadi yo sutong jari, nirai nirai. Basuri down there, so awira wihre mu. Biyakin kwa chanda so aniya balo I. Adanda wihre mu. Yedankin lo biro lolo lala nidaya balo I. Adabada wihre mu. Yandu mashibede niya balo I. Abhyabhisa wihre mu. Simanyi ve niya balo I. Nyasa bhaya ye luya na ya nagagalom akolo disu nirang tam su dao mabibu bhaya era ga kain ta yosana bhe akudu daya chong dilo phin ni da le su dao ni mabie ja bu de bhe yan kin kwa chan ta sa ni ya ba lo I yan tu ma shi phi ya ba lo I pye dan ma shi phi ya ba lo I da bhe me pye dan ni khana khana tin ne Yandurega wai bira se me chanda kuma chanda piyare. Era bajao le lo te ko diwana miro na de ko suya de te jaminga. Bagawanda bono chopa te ke piya che kora miya ko iman binya ime kongo. Abau si di lo yene me le yao shale do da di. Vyāngkīngkvā śādhāsāniyā bālāvī Nisekalu yandu maśībhene niyā bālāvī Mībhīyebhe sāyīdā vyāngkīngkvā śādhāsāniyā bālāvī Vyādhāmbhādhīmene niyā bālāvī Kosīnyā sīsīnyā maśībhene niyā bālāvī Sūtāṁ nejāre lūre nade Dābhīmā mabhīvū bhyā bhyā nekāti miyāre Era bhajang le, first question. Era miyasa bhyaya apshika bhala le sura. Eta misriya tayosana ko diva na minda. Diva manata dura naka kandava yesinye tani budu kaya. Dita virata dhanda tatapada tabhya besa vire virandi. Pāvērīnā Deva-nā-mīnā-nā-dekā-sū-yā-dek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 ā-me Eta-mīśrī-yā-tā-yā-sanā Pridāyī Eta-mīśrī-yā-tā-yā-sanā Dīpā-gopā-sāma Eta-mīśrī-yā-tā-yā-sanā Tā-yā-sī-sūrā-kā-chī-tā-rā-jūgālīlu Jona chita lupe, chita. Kwen lupe yao. Bane bago diniya tanyosin kota le suro. Eta ne misriya. Bane bane. Eta sura bane le suye durulipe piyome. No, ngamyo ma piyoro. Baratan badeng. Adhahana lekhana eita Dharavaro ye Aumye mūri Jīpvāj mūri Tūtte mūri Thetante nani rādego Jīcā Biro Veloma vāmamyam nende kaisāgu Eita ko Nālere no Dharavaro ye jīpvā tūtte Aumye jīne ko Bāmāpya nāimūle Lemakanemu macinane. Agar ibu yang boleh turbaru ya jiwa dore awam mudego. Wamiau lain meso ye bayar mudida. Kudu acau maya gula. Tuha tu zukane dunia ne dukuriane jiwa dore ni rego macinane bepi ni ro aku duga acau laya, no? Era eda dore be mada. Mesariya ka bhabyala sura Adda dhambadi nigwana lakhana mesariya Mimiye siva osa yadhu ana Phyatonye tute chin aumye nene
ဘသူကမှဝေမပင်းနိုင်ဘူးဆိုတဲ့ကိစ္စကတော့ပါတယ်လေမစ္စရိယကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုဘသူနဲ့မှဝေစုမပင်းနိုင်တာပါလေမစ္စရိယ၅မျိုးရှိတယ်ထားလိုက်နော်အိဒါရဲ့မစ္စရိယအဲ့ဒါကိုတန်ရောစင်လို့ဒီမှာခေါ်တာချိန်ထားပြီနော် ဥပမာကဘုန်းကြီးဒီမှာကလထိုင်လေးပေါ်တိုင်းနေတယ်တယောဘလင်းလို့ပြောတိုင်းနေတယ်တဏှာကြီးတဏှာကြီးခွဲလောက်တိုင်ခွင့်ရတယ်လေတိုင်းနေဒီမှာအနားမှာဘုန်းကြီးတွေရှိတယ်တေတကိုဆိုတော့ခဏပဲပေးတက်ထိုင်အောင်မယ်ဆိုရင်ဘုန်းကြီးပဲပေးမှာမပေးဘူးသစ္စာမိုင်းချဲရဘသူ့မှာဝေမပေးနိုင်ဘူးဒါပါလေမစ္စရိယအဲ့ဒါရံများပြီတဲ့ ဒီနေ့ဒကမာလုံးရံဖြစ်နေတာအဲ့ဒါကိုပိုင်နဲ့ကိုပူဆွေရှင်ကိုဘုသူ့ဘဝေမပေးခြင်းနဲ့စိတ်ထားတွေဟာဘာဖြစ်တာလဲရံများတာအဲ့ဒါမစ္စရိယအိဒါကတော့သူတစ်ပါးတိုင်းနေဘေးကနေမတိုင်ရတော့မချိမနှက်ဖြစ်တာကိုပါတယ်လေအိဒါအဲ့တော့ဒကမာလုံးရဲ့ပฏิပက္ခနဲ့ရံပွဲတွေဘေးကဆန့်လဲလို့သကြားမေးတာပါ starting point of the conflict ပဋိပက္ခရိရဲ့ asa no jealous and stingy ကိုယ်ပိုင်ဆိုင်မှုကိုသူတစ်ပါးအားဝေမပေးနိုင်တာရဲ့ရှေ့ရမလုံနိုင်တာရဲ့သူတစ်ပါးသူဟာသူတိုးတက်နေတာကိုလက်မခံနိုင်တာရဲ့အဲ့ဒီနှစ်ချက်ကဘာဖြစ်တယ်လဲ ဘေးရများခြင်းရအကြောင်းပဲဘုရားကိုသကြားဖြေထားဘုရားကိုဘုရားဖြေထားတရားကသေကန်ဤချွတ်ပြန်ပြီးတော့လာတာသေခြင်းမှလွတ်မြောက်ကြောင်းမေးမလားအောင်းမေးတယ်သေကန်ဤဘာနှလုံးသွင်းရမလဲလို့မေးမလားအောင်းမေးတယ်အဲ့ဒါမမေးဘူးသူကတလွဲမေးတယ် သူပါပဲမိမိဘုန်းကြီးတို့အတွက်ဒါကျေးဇူးများသွားတယ်သူအမေးကောင်းလို့ပေါ့ဗျာနော်အလုံးရပြီကဘာကြီးရဲ့ဘေးရန်ကြီးရဲ့အစဟာဘယ်ကဘယ်ကအိဒါမစ္စရိယတန်ရောစနံအိဒါတရားကမချေနှက်တဲ့လူကိုခြိတုတ်တာမစ္စရိယတရားကကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုဘာလုပ်တာလဲခြိတုတ်တာဒါကြောင့်သူ့ကိုဘာခေါ်တန်ရောစင် attachment เทวานามิดานัตติโกสุยะเตตกะตะจะเมเอตามิสสิยะตันโยสนะมะนาโลจิงวนต่อจิงโซเรดิเตยานะปาจองเทวาสันนัตโตติละกังมะนุษย์สันสาลุโตติละกังมะเวรายันติเมียปิรตะดันดาปิฏฐันติตึนปิรตะเปยปิสสะสิทธิญิปิรวิหารันติเนนีจะยะเตยะโลตัตถา လုံနာတော်ဆရာဘုရားရှင်ကိုရောမြတ်သည်ပြကရောတိဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေးချတော်မူလိုက်ပါပဲသတည်းဝိရပရိသတ်ကြီးပရေကြီးဆက်တဲ့တော့မှာအလဲကောင်ကဒဇက်ကတုတ်ကိုဖတ်ချစ်အဲ့ဒီဒဇက်တုတ်ရဲ့ ဆာဆာခြင်းနိဒန်လေးမှာစာလေးတစ်ပိုက်ရှိတယ်ဘုဒ္ဓဗုဗ္ဗံဘိက္ခဝေဒေဝသူရသင်္ဃမောသမုပ္ပဗျုံလောအဟောတိဒီစာပိုက်ကလေးဆရာလေးတွေတွေ့တယ်မဟုတ်လားဘိက္ခဝေယံဗုဒ္ဓဗုဗ္ဗံရှိကဖြစ်ဘူးတယ်မဖြစ်ဘူးလေဒေဝံ သူရသင်္ကမောဗါရဲဒေဝဆိုတာတာဝရိသနာသူရဆိုတာကအသူရနာအဲ့ဒီနတ်နှမျိုးကသင်္ကမောသမုပ္ပဗျုံလောအကြီးအကျယ်စစ်ဖြစ်ဘူးတယ်ဟုတ်လားဘာနတ်နဲ့ဘာနတ်တွေစစ်ဖြစ်တာဝရိသနာတွေနဲ့အသူရနာတွေစစ်ဖြစ်ဘူးတယ်
Abilu biru. Acang boi syajira nak ku. Tak ku garo. Mula gadau rida nabi elu shibu mabohu niemu downtown adurari nira. Baru ni. Aye durai di nabo. Cawda delu bada biayen le mana caw cian longkere namya. Tapi memboi gay depression a elu mabiojem. Aku alone alone ada do hodya to. Sialir disuruh derani bali yupya adira. Hala ada do bader hodya do cije anakku yu. Duragaro muye sewa. Mayala? Eri nadiya muye sewa alonjo miwere nadire bemale mimo daunte. Duro bako adura. Ku adura nadiga mamabi enna duande bombore lo. Bonyari duwebi. Nengana suyaga eri adura rigu laipaniya. No dro lo show. Ere adumari ye napiru magane apwe bene yao dozene dongo bali lo dideida kore mola bali dara nine dideida salongo piang lai dawa dideida pietare dideida gani babiet dawa dideida dozere ye no amuda mari ga bimu daute bini dame. Ani dosa resi le apa ya, no? Malu dah. Eh dosa mau, dosa dong, no? Mama mih sekarang ada mah dosa dong macam, mana? Ani dong ani dechara. Amu dama durari, aku tahu moga sembiar mula, no? Era biar ani bajau biasa le, duga dhamir, duga nengah tu biasa kita ini yutar le dejam mula. Nabi memang belu nadi ya zizi dah dalam surau aku di tabi. Amu zaman nadi ya zizi engkau dah yudar. Sepuji ajiye pipura era. Nada boleh bahpi le surau. Adura nami ni ya demi tu zata. Dule? Tu zata kah masalah yaudunga maga ya maya. Nampak li cizok, nampak di cizok. Yang lain je komputer deh, luya angsur. Ini memang idea kan, mampau. Nakhani paniri ya biru, wayu syau biru tu mialu dah ji. Ini dua tu zada ji, biang pihat. Dajaga kami yang ini beliau lelai cara, huma aine mang acau ni kan, biang pihat dua dua. Mata, dunia yang jauh yang jauh dan jauh di jauh. Susu yang yang lawan ini cuma ni nenglu maya benda kuat dek tak ada wahab apa dia dah. Biar dia dek mata kuat macam mana? Sebuah bawang biru kono loja. Hari biaringu dejaga dua ramah. Oh, ngapai mah biar dia ni tu. Biaringu ngapa dilat daya dua hod deh ya, maga. Nampak dia horror, biar dia boleh ya, no, ngah bepanu jarang. Tapi biro le, dia sih biar melabu, aduhai, nada mih dua pieta. Cese cese mamnya, dilu wele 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 nere, kau ni di biro. Hello pieta. Enam aduhai, nama ni ye, tamir, magala, kubi ramola. Ah, memang aku jekan dengan Nabi Masjid ya. Elu biar. Elia memang kamu ni lebih durari ni dari nari bapie dulu. Sepie deh, mana? Eni durari ni tu jangan aku tahu di mana biar nol ya. Bune itu daya itu, tahu je je lepas itu beli ganji aku yau. Amu biru dambau ku dek dek jare niemu dambau ku durari dek dek siun. Era bale, itu ane misteri arive mula, no?
အဲ့ဒါဘုန်းကြီးထင်တယ်သူရှောင်းလန်းခဲ့တဲ့ခရီးကျန်းကြီးကိုသူပြန်မေးတာဖြစ်လိုက်သူရှောင်းလန်းခဲ့တဲ့ခရီးကြီးကမကျန်းတမ်းဘူးလားသူများစီစဉ်တိုက်ခိုက်ယူလာရဲ့သူများသာသမီအတင်းခိုးပြီးတော့ထွက်ပြေးလာရဲ့နော်ဒါတွေအဲ့ဒါကြောင့်သူပြန်မေးတာဖြစ်လိမ့်မယ်လို့ပါဠိတရာဒီကဖတ်ပြီးတော့စဉ်းစားတယ် အဲ့ဒီတော့ဘုရားကလည်းပြလဲတယ်မာတာပေါကွာအိသမေစီယအာကြီးရေဘေးရနေမငြိမ်ဘူးခင်မင်းပြီးပြောရင်ရတယ်မနာလိုခြင်းနဲ့ဝန်တိုခြင်းကိုမချုပ်တီးနိုင်သမျှကာလပါလို့ငြိမ်းချမ်းကြီးဘယ်တော့မှမရဘူးအဲ့တော့တရားကဟောက်ပါပဲဟောက်ပါပဲဆိုပြီးတော့ဒုတိယမေခွန်းအိသမေစီယပနာမာရိသာ ကေနိဒါနာကေသမုဒိယကိဉ္စာတိကံကိမ္ပဘဝံကေသမိသတိအိသမိစရိယဟောတိကေသမိအာသတိအိသမိစရိယနာဟောတိတိမြတ်စွာဘုရားအဲ့ဒီအိသနဲ့မိစရိယကဘာကြောင့်ဖြစ်တာလဲဝင်းဆက်ကလေးတွေနော် ချင်းဆိုတဲ့ဥစ္စာလေးတွေကကွင်းလေးတွေတခုနဲ့ခုဒီလိုချိတ်ထားတာမို့လားဘယ်စကဲအောက်မှာသွားကြည့်လိုက်အဲ့ဒီအိသမေစီယဘာကြောင့်ဖြစ်မနာလိုခြင်းဝန်တိုခြင်းတွေဘယ်လာဒီတော့မြတ်စွာဘုရားအဖြေကတက်ကောင်းအိသမေစီယံကဒေဝနာမိန်တာ ပိယပိယနိဒာနံပိယပိယသမုဒယံပိယပိယဇာတိကံဒေဝနာမိနနတ္တကိုဆုရတဲ့သက်ကတကြမယ်ဣသမေစီယံဣသမေစီယတရားဒီနပါဟပိယပိယနိဒာနံဘိသာယေပိယပိယနိဒာနံဖတ်လိုက်စမ်း โอเคเจตุเวปิยะเยอปิยะบายะบายะเอตัมมิสสิยะเตยาดีนะปาหาปิยะปิยะนิดานังปิยะเนอปิยะจองผิดตาบาจองบาจองลัฟอิน เฮท ปอเนาะบาบาโลပြောရင်တော့ချက်ချင်းနဲ့မုံချင်း အချက်အမုံကတကယ်တော့ရမ်းမယ်နော်ချင်းရင်လည်းပဲရမ်းများတာပဲမုံရင်လည်းပဲရမ်းများတာအဲ့ဒါအစွန်းတစ်ဖက်လीမြတ်ဗုဒ္ဓရဲ့ဒေသနာကအစွန်းတစ်ဖက်ကိုလွတ်အောင်ရှောင်မှငြိမ်းချမ်းရေးရမယ်မဟုတ်လားဓမ္မဆက်ကဘောဒနာတရားဥစ္စာဟောတော့ဘုရားဒါနဲ့စတယ်မဟုတ်လားဘုရားပြည့်ပြီး၃လအကြာ မိဂရာကမှာငါရောက်တော့တပည့်တွေစဟောတဲ့တရားဥပမာ first disco မှာဒါနဲ့စ essay seeker after the truth or essay seeker after the peace သစ္စာတရားနဲ့ငြိမ်းချမ်းရေးကိုရှာဖွေတဲ့ပုဂ္ဂိုလ်ဟာ he somehow she must avoid the two extreme အစွန်းတစ်ဘက်ကိုသူဘာလို့ရမလဲရှောင်း အဲ့ဒီမင်္ဂလာကမ္မသုခာလီကနေရောကအဲ့ဒါကိလေသာနေရောကဟောပါတယ်ဒီမင်္ဂလာတော့ချစ်တာနဲ့မုန်းတာအဆုံးအဲ့တော့အားလုံးအေးချမ်းချမ်းနေခြင်းအလဲကသွားနိုင်ဖို့လိုတယ်ချစ်ခြင်းကိုလည်းရှောင်နေရမယ်မုန်းခြင်းကိုလည်းရှောင်နေရချစ်သူမရှိဘုန်းသူမရှိအလဲကသွားရင်တော့နေယူထရယ်လေစင်းကောမကောင်းဘူးလားအဲ့ဒါမစ်တယ်ဝေးပဲအလဲလမ်းချစ်တဲ့ဟေးဆိုရင် ဘုန်းကြီးတော့မလုံနိုင်ဘူးလေရှယ်ရမလုံနိုင်ဘုန်းကြီးပြောတာတူလုံးလို့နားလည်ရလားချစ်တဲ့ဟေးဆိုလို့ရှိရင်သူတစ်ပါးကိုအိမ်ရောက်မှာဒကာကြီးနဲ့ဒကာမကြီးမြေရောက်သားထိုင်ပြီးတော့မေးကြည့်မေးသူများကိုရှယ်ရလောက်တယ်လားမေးကြည့်နော်တဲ့တယ်ပြောတော့လည်းမကောင်းဘူးချစ်တဲ့ဟေးဆိုရှယ်အားကိုမလုံနိုင် ဒီကနေ့ထိုင်လေးဘုန်းကြီးချက်နေတယ်လေနောက်တယောက်ထိုင်နေတယ်မဖေးဘူးအဲ့ဒါပဲရှယ်ရမလို့ချင်တဲ့စိတ်ကဘာလို့လဲမစ္စရိယ
ကိုယ်ကတိုင်ခွင့်မရဘူးအောက်ကနေမိုက်တာကြီးထိုင်နေကောင်ထိုင်နေဆင်းကောင်မဆင်းဘူးဆိုတော့လေထိုင်နေတဲ့ကောင်ကိုချိန်နှက်ခဲ့လား Hate နော်မုန်းတယ်အဲ့ဒီကောင်မုန်းတယ်အဲ့ဒီကောင်မြန်ဆင်းမှာကောင်းတယ်ဒီလိုမဟုတ်လား Hate and love stingy and jealous မနာလိုခြင်းဝန်တိုခြင်းအကြောင်းဟာချစ်ခြင်းနဲ့မုန်းခြင်းပဲ ဘုန်းကြီးတို့ပရိသတ်ချစ်သူကိုလည်းမရှောင်နိုင်ဘူးမုန်းသူကိုလည်းမရှောင်နိုင်ဘူးဆိုရင်အိသမစ္စရာကိုလွတ်ပါမယ်အိသမစ္စရာမလွတ်ရင်ဘေးရန်ကလွတ်ပါမယ်အဲဆူတောင်းပြဘုရားတွေ့တိုင်းတောင်းဘယ်တော့မှမပြေတရားမဲ့ဒါလာမင်းနေတာကောင်းလိုက်တာဘုန်းကြီးတို့လူရကကြီးနဲ့ဒါဒီတရားအမေးအဖြေဟာတထက်သေးပဲနော်ဘီယာပိယံ ဘာဒီဘဂဝါဘုန်းတော်ကြီးတော်မူသောဦးမြတ်စွာဘုရားဘိယာပိယံကောမာရိသာကိဏိဒါနံကိသမှုရယာကိဉ္စာတိကံဂိမ္ပဝံအဲ့ဒီချိတ်ချင်းတဲ့မုန်းကြီးကဘာကြောင့်ဖြစ်တယ်လဲဝင်းဆက်တိရှောက်မေးတယ်ချိတ်ချင်းတဲ့မုန်းကြီးကဘယ်ကစတယ်လဲဓမ္မေ အဲ့တော့မြတ်စွာဘုရားရဲ့အဖြေကဒီကြတော့နှစ်ခုမဟုတ်တော့ဘူးတစ်ခုတည်းပိယပိယံကောဒေဝနာမိန္တာစန္ဒနိဒါနာစန္ဒသမုဒယစန္ဒဇာတိကံစန္ဒပပဝံစန္ဒေသတိပိယပိယံဟောဒီစန္ဒအတ္တတိပိယပိယနာဟောဒီတိတရားမင်းရေချစ်ခြင်းနဲ့မုန်းခြင်းဟာစန္ဒကြောင့်ဖြစ်တာ ဘာကြောင့်လဲစန္ဒကိုလိုးရိုးရိုးလေးပါတာပြအလိုတွဲခေါ်အလိုစန္ဒဟုတ်လားစန္ဒရှိရင်ဘာဖြစ်ရှစ်တာနဲ့မုန်းတာဖြစ်လွယ်လွယ်လေးစဉ်းစားပါဗျာခွင်းကဘယ်လိုဆက်ထားသလဲပရိသတ်သမုပ္ပါဒ်လိုပဲသွားတယ်အလိုစန္ဒပြည့်တယ်ဟေ အဲ့ဒီလူချစ်စရာကောင်းလားမုန်းစရာကောင်းလားအလိုဆန္ဒတွေပြည့်အောင်လုပ်ပေးတယ်ဘာမဆိုအကောင်လုပ်ပေးမယ်အလိုဆန္ဒတွေပြည့်စရာမယ်အဲ့ဒီကောင်မျိုးဘာဖြစ်လဲတိတ်ချစ်တာပေါ့ဗျာဟုတ်ဟုတ်မဟုတ်ဟုတ်နော်ဆန္ဒတော်တွေပြည့်နေတယ်ဆိုရင်ချစ်နေကြမှာဘူးအလိုဆန္ဒပြည့်အောင်လုပ်မပေးဘူးမှန်တဲ့တိုင်းချမယ်ဟေးဆိုရင်သွားပြီးအဲ့ဒီကောင်ပြုတ်ပြီအဲ့ဒါဆန္ဒပြည့်ခ
Sariya. Sanda mabie busoloji in Babile, Montware, Monyeha Babile, Eitha Pibe, Quince Clear. Yasa Biago, Nabebe Bauder Leguma, the Jam Mini Rababia. Era Gabaloga Yi Gabadin Chi and Nanda, Chajin and Cha, Kiddies and Nidi, Pyongin and Pyong. Yabo Daya Didiana Gara, Kim Mini Oma Babia. Hola? Send the beer Kenneth, then you did on him, my father. Bedai Viga Bellumio was a breda, a deed de Yaha, de the Bore, then you did with Waremola. Eh? Bia Bia, God, Devana, Mena, Santa, Nidana, Santa, the Modia, Santa, Zadiga, Santa, Babo. Santa Chong Yodo, no? Bado, Boyo, Maquero, Shilea, the Gera, deed de Yaha. Double loha, double loha. Yet that Napala Homa come. Poyda Gagaranga hot had it, say ye hot. Saukali sheeted, they got beyond the dun, the yaro. Gagaranga hot had it. Yaya, the water up by Shapapo, a Jerwin, either Miss Young, Amurubaru, a Jerwin Shinta. Now, but say, Bible, breathe. Sandaka Marida Gaini Dana Gain the Buddha Gain Zadiga Gain Babawa Nyasa Via Eri Santa Bajam Kidale, Vega Ladale Nambiro Nyasa Via Apiga, no? Psychology Nene Santa
Sandaga Devana Meda Widega Nidana Widega Damudaya Widega Babawa Yami Sandaha Wite Champieta Sanda Bajam Pieta Wite Surala Twee Not Twee Wite Champa Vida Makwera Vu Tagero Wite Thumba Champa Shire Magane Bega Dwithumba, Kone Bega Dwithumba, Talaida, Boido, a chain diamond. Dwila Dwili the Mia Brida Jigale, Badwila, Lujena Dwila Pepola. I call a business mainly, Badwila, Lujena Dwila, Lujena Gara Baisan. A chain she did with Dwini that dam. Could the ever be a Bianda, Yelipoli, Mazda, Shoche, the Membanyasa, Diviligi, the Livoni, Dabium, Yobios, and I lost Ayade Winjara. Ayade Yau Yashin, Vazuma, Ayu. Balela, be the Nabu, let the Twini. Huh? Jogong a boot out of Moko, Mob, with a level Nabu, then be the Twira. Nabu was led in like Lebo Nabu in like Maulai Lanai Dwira Mojo got Miki in the loop here. A Dwira Kong Bira Danya Lo Aime Pyo Rari Mya Yibhe Mola. No? Hey, Joseph Degaba Ji. Joseph Ji Chau Dwira Ching Mong Mya Zwa Li. Lepe Chau Dheri Lepe Chau Si Echa Ne Adde Go Nirhen Dwiri Ra Ve. No? Eri A Dwiri Ha Ba Dwira Lu Ra Ve Dwira. We did jump up here the day, eh? Sanda. Sanda jump up here, eh? Chechen and Mongin. Chechen Mongin jump up here. Eda Messia. Eda Messia left here, your loga ye. Die kite up here, Ninze, but if you got it, pick on me, Gwenza G, no? And other young are made it. The Yami Kanata, Poya Jare de Kutte, a doing a salata, Sanda, Sandaga Saddle, Chetane Bona, Pia Abia, Hidden Love, Eriga de Toledo, no, jealous and stingy, no, Najaro, fighting or killing or complete or violence or complicum. Eri niyama wite ko tala yin boido prida yin. Jane gwenze di la de la. Wite bane samle shura. Nyasa bia salika taung ma nini reunga. Yo, badao. Sala shura, lo nire. Salika shura, lo nire taung ni lo dibe ya. Don't you have two quay? Sajin Chow, a consarin loo. Tell my way on it now, be the knee on ye tole decam. Pippi, pippi, and need I would down ye slow day loo, do they got Georgia? Down a pew ye bob, yeah? Any Sali got down, no? Apart my man, Sali down mo, Sali got down. So you had a Salika down man, need a web shame. Luriga Kolo, Sali down Pidwara Lalu, Bujiga, Dwigit. So you let in Yashin in there and Bujia, Majin Shouchin. There's the Yashiro, Mamibia, Sali down Sterone, Bujiro, a Lunkin. When you see a Nisagan and Nanga Johnny Bear, no? Tell me you don't pay Coco Pepo. Hey, look, your Baba Nilagera. When you are an easy man, the man did a thick kid, so the need a caduci yawn dwar. The cow dying down with the chong yak. Good boy down with it, then that shit, Zali down with it. When you can never honor in a town dot. Salika town, Alam Piampa. Eri Mapayani Niroga, there are another story, Jada Wendora. Piaya elojui enama nire pokwa migiya. Bale. Tambama nire eshe migiya ga. Taunji migabaga dhe doji de dhwa dhya dhochen de lo shout.
ညစာပြရားတပါးတဲ့သူထားပြခဲ့ညစာပြားကဟဲ့အချိန်ဆုံးသေးတယ်ဆောင်းအောင်အဖော်လာတဲ့အတီဆောင်းအောင်ဘုရားတပါးတဲ့ဖြစ်မှာဆိုလို့ဟုတ်လားမဆောင်ဘူးဆင်းသွားသေးတော်တယ်မှာဘယ်ပင်ရင်ထိုင်တင်ကောင်းချုံမျက်စိမေ့ပြီးတော့နော်တရားမှတ်လိုက်တော့ဘာတရားမှမထင်ဘူးဝိတ္တ 3 ပါးနှိမ့်ဆက်ဝိတ္တကဝိတ္တရဲ့အကြောင်းမပြောခဲ့ဝိတ္တပဲနှစ်ပါးကာမဝိတ္တတရားထိုင်တဲ့ဘုန်းကြီးစိတ်ထဲမှာဘယင်ဖြစ်တရားတော်ကြီးတစ်ခုလုံးကရှင်နန်းတော်ကြီးမောင်းမတစ်သောင်းလျှောက်တာနဲ့စိတ်ခံစိတ်ထဲမှာပြည့်နေတာတကယ်တော့မဟုတ်ဘာဝိတ္တ The thought of a sensual pleasure no bola အဲ့တော့အင်းကြီးတိုင်းကြီးကသူ့ဝင်တိုက်စစ်တိုက်စိတ်ညစ်စရာကောင်းလိုက်တာတိတ်ပွဲကရှုံးတက်လက်နိုင်တယ်လက်ပြာပါဒဝိတ္တနောက်ဆုံးတိတ်ပွဲမှာသူ့နိုင်တယ်အင်းကြီးချင်းပင်ကိုသူဖမ်းတယ်လက်ပင်ဖြတ်ဒါနဲ့ခုတ်ဖတ်ဝိဟိန်သာဝိတ္တတရားထိုင်နဲ့မိကြီးရစိတ်ထဲမှာဒါတွေဖြစ်နေတယ်မဟုတ်လားကြောက်စရာကောင်းတဲ့ဝိတ္တကိုမနိုင်ရင်အဲ့ဒါတွေဖြစ်တတ်တယ်ယောဂီတွေ ကာမဝိတ္တပြပါဒဝိတ္တဝိဟေသဝိတ္တသင်္ကန်းကျုပ်ဖွင့်ပြီးတော့မျက်လုံးဖွင့်ကြည့်လိုက်တဲ့အချိန်မှာဘာမှမဟုတ်ဘူးဘုန်းကြီးတပါးနဲ့တည်တော်ပဲဒါပဲရှိစိတ်ထဲမှာတော့ဘာတွေဖြစ်နေဘယင်ဖြစ်အဲ့ဒါခေါင်းရဲ့လောက်ထိုင်ဘာတရားမှမရဘူးမရတော့ပြန်သွားဘုရားသွားလျှောက်မင်းငါပြောတယ်နားမထောင်ဘူးငါတယောက်ထဲထားပြီးတော့မင်းဆင်းသွား မင်းတယောက်ထဲအားထုတ်လို့မဖြစ်သေးဘူးအနားမှာဆရာရှိမှဖြစ်မယ်ဘုရားအဲ့ဒီဝိတ္တကိုငြိမ်းဖို့ရနော်မင်းအာနာပါနကိုအားထုတ်ရမယ်ဝိတ္တကိုငြိမ်းဖို့ဘာလို့ကတမထ 40 တောင်ရှိတယ်ဘုရားကဘာပေးလဲအာနာပါနပေးတယ်တလွဲသူအားထုတ် အာနာပါနသတိဘာဝေတ္တံဝိတ္တကိုပစ္စေရာယဝိတ္တကိုပစ္စေရာယအတွေးအကြံတွေကိုဖြတ်တောက်ဖို့ရန်လုံငါအာနာပါနသတိထွက်လီဝင်လေးပေါ်မှာသတိကရှုမှတ်တဲ့အာနာပါနသတိပဒံကိုဘာဝေတ္တံကောင်းစွာမသွေပွားများနိုင်ကြပါစေကောင်းသတိ ไอ้เปลี่ยนตัวไอ้อะไรย่อเห็นเปล่ละนะผู้บ่เล็ดติเล็บบ่นะผู้ติสร้ามณีเนี่ยอารมณ์บ่ลึกจักอําเลยไอ้อตวยฤดูก็ยัดตั้วผู้อย่างเนี่ยบ่ละว่ามะเลยอานาปานะลึกจักเสียชื่อนะชื่อเสียชื่อดีละแต่กะปัญญาเปลี่ยนชื่อเนาะสันดะบ่จ้องผิดวิเตจ้องผิดอะไรวิเตกะบ่จ้องผิดตะเลยไม่นอกตะ မေကောမေနခုရှိသွားပြီလေမမေဘူးမေဘူးနောက်မှပြောကိုပိသကိုသိပြီသားနဘာမမမေဘူးသိတယ်ဝိတေကကမာရိသာကိနိဒါနာကိသမုဒ္ဒယကိဇာတိကိုကိဘဘဝညာရှာဖျားဝိတေဘေကစမေရောဒီလိုဖျားရဲ့အဖြေက ဝိတေကကတေဝနမေနာပပိသသင်ညာသင်္ခသမုဒ္ဒယပပိသသင်ညာသင်္ခဇာတိကောပပိသသင်ညာသင်္ခပဘဝနတ္တသနေတကြမေဝိတေဟာပပိသတရားကြောင့်ဖြစ်တာပြောပါကြောင့်ဖြစ်တယ်ပပိသတရားဘာတရား ဘာဝိဇ္ဇတရားအကုန်ပြောရင်တဏ္ဏရဲ့မာနရဲ့ဒိဋ္ဌိရဲ့ဒီသုံးလုံးအဲ့ဒီသုံးလုံးမှာလည်းခေါင်းဆောင်တာကတဏ္ဏတန္တရာရှိတယ်တန္တရာချဲ့တယ်ဘာတူလဲတဏ္ဏကချဲ့နော်မချဲ့လဲတဏ္ဏကဘာကိုချဲ့တန္တရာကိုချဲ့တယ်ဘုရားဟာတဏ္ဏအဲ့ဒါနဲ့တို့တဲ့တဲ့ကြမယ်တဏ္ဏရှိလို့တည်းများကာလပတ်လုံးဘာဖြစ်လဲ ဝိတ္တရှိပါတဏ္ဍာရှိသည်များဘာရှိလဲ
We na shi ye naga balale, sandala. Sanda shi ye balale, cheche monyela. Cheta mona shi ye balale, eda mesia. Eda mesia shi ye babile. Beya miya bi da bi cha bi da bi pia bi. No? Ku yao da bi, no? Ba ben sa tena. Eri dena go chou nye a. Nandara go che tue ne deya go chou nye a. Bello lo male, dijara megoli a piang ba. Dena chou on bello lo male. So da. Dena ye. Kain waya wedana shu. Ho. Pali do thalai do. Bo yi do oba dan pi do. Dena ye kain waya ba go shu le. Alo yoda deli wedana bise ya. Dena. Brisa droba sena ba ingama. No? ตนาเจ้าบาผิดเวทนาผิดเอนี่เวทนาแท้มาใส่ဝင်နေတဲ့ตนาကိုနှုတ်ချင်ရပါရှုတယ်ဒီเวทนาပဲရှုဒီလိုပြောဒုက္ခเวทนามาตนาဝင်အောင်နေဆိုတာယုတ်တိရှိတယ်ချမ်းသာရင်ကြိုက်တာပေါ့ဗျာဒုက္ခမှာဘာเวทนาလဲအဲဒုက္ခเวทนามาဘာဝင်လဲตนาဝင် ดอกขะဖြစ်နေတဲ့လူရဲ့ဒုက္ခဝေဒနာမှာတဏှဝင်သေးလားလို့မေးဝင်တယ်လို့ပြောမှာထောင်နေရောက်နေတဲ့လူတယောက်ကဘာမျောနေလွတ်ရဲ့မျောရောဂါဆွဲအိရာတဲ့လဲနေတဲ့လူကဘာမျောလဲကျမ်းမာတဲ့ရက်ကိုမျောအဲ့ဒီမျောလင်းတာတဏှဟုတ်လားဒုက္ခိသုကံပတ္တိယတိ မောဒကမရှိနေလို့ခေါင်းချောက်ရှောင်းနေတဲ့လူကဘာမျောလဲ။ဘောဒကမျောတာပေါ့ဗျာ။ဒုက္ခရောက်နေတဲ့လူတွေဒုက္ခကိုအမြဲတမ်းမဖြစ်နေလဲ။မျောနေ။အဲ့ဒီဒုက္ခတွေကနေဒုက္ခလမ်းမျောတာဟာတဏှာပဲ။အဲ့ဒါကြောင့်ဝေဒနာမှာဒုက္ခဝေဒနာမှာလဲတဏှာဝင်တယ်။ဒုက္ခဝေဒနာမှာလဲတဏှာဝင်တယ်။အဲ့ဒီတဏှာကိုချုပ်ရင်းရဲ့အတွက်ဒီဝေဒနာပဲရှုတဲ့ ဟုတ်လားဒါဝေဒနာကိုဘုန်းကြီးတို့နှမျိုးပဲပြောတယ်သုံးမျိုးမပြောဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဒုက္ခဝေဒနာကိုရှုရင်းရှုရင်းနဲ့တဏှာထွက်သွားတယ်အဲ့တော့ဒုက္ခဝေဒနာကိုဘာရှုဝိပရိနာမဒုက္ခလို့မြင်အောင်ရှုဒုက္ခဝေဒနာဒုက္ခတောတ္တဘာတ္တဘဒုက္ခ ဒုက္ခဝေဒနာဒုက္ခဝေဒနာကိုဒုက္ခတော့ဒုက္ခမြင်အောင်တတ္တဘာရှုရမယ်ဒုက္ခဝေဒနာကိုဘာမြင်အောင်ရှုဒုက္ခမြင်အောင်ရှုဘာဒုက္ခလဲဆိုရင်ဝိပရိနာမဒုက္ခအလုံးပြောဝိပရိနာမဒုက္ခဖောက်ပြန်ပြည့်စည်ဒုက္ခလဲဒုက္ခရောက်တာနော်ဒုက္ခဝေဒနာကိုတော့ဒုက္ခတိုင်းပဲရှုတဲ့ဒါမဝင်တော့ အဲ့တော့ဒီနေရာမှာအဟောဘောကောင်းတာကတရားကိုမြတ်စွာဘုရားကဝေဒနာနုပသနာဟောနေတာအကျယ်တော်ဝင်မေကောင်းဘလောက်ပြီးသွားလဲဆိုတော့နံပါတ်9ရောက်သွားပြီဝေဒနာနုပသနာကိုဟောရင်ဟောရင်ဒုက္ခဝေဒနာဒုက္ခတောတ္တဘာဒုက္ခဝေဒနာသံလတောတ္တဘာဒါဟောဒုက္ခဝေဒနာကိုဝိပရိနာမမြင်အောင်ကြည့်ဒုက္ခဝေဒနာကိုအမြဲဆုသလိုမြင်အောင်ကြည့် အဲ့ဒီအချိန်လေးမှာတရားမင်းတရားထဲမှာဆိတ်ရောက်နေတာကနေခန္ဓာထဲထွက်လိုက်ပြီးတော့ဝေဒနာဆက်ရှုတာတရားသောတာပန်ဖြစ်တယ်ဗျာဘုရားရှိခိုးတရားနာရင်နဲ့ဒေဂာနီးတဲ့တရားဘာဖြစ်သောတာပန်ဖြစ်ပြီးဆိုတာသူဟာသူသိတယ်ဘုရားလည်းသိတယ်ကျန်တဲ့နတ်ပရိသတ်ရှေ့တောင်းတရားဝင်မသိ တဒဘာဖြစ်ပြီးဘုရားရှိမှာချက်ချင်းတရားသိသွားတယ်။တရားဘယ်နှလုံးမေးမြန်းပြီးပဲ။ခொနှစ်ခုမေးပြီးပြီနော်။တရားမင်းတဒဘာတီးပြီးတော့ဘာဖြစ်လဲ။သိသွားတယ်။အလောင်းကြီးအဲ့ဒီနေရာကျန်နေလို့မသာချဖို့လိုတယ်လို့မထင်နဲ့။နတ်များသေးရင်အလောင်းမရှိဘူး။နတ်သေးလို့အလောင်းကြရင်တဘုံဘုံနဲ့ကြလာမှာပေါ့ဗျာ။အလကားဟိုမြို့တော့မန္တိမြို့တော်ကိုအလုရှုပ်နေပေါ့။ နတ်သေးအလောင်းမကြံဘူးတော်ကောင်း
เออตอนเดินไปเลยพี่เลยเดี๋ยวตีเลยตีเลยเดี๋ยวยานเลยตีเปลี่ยนเลยเดี๋ยวดีต้องเจอกูพยานเลยเดี๋ยวจะเนี่ยไปดีเลยนับเรื่องเดี๋ยวมันดีตอนเดินไปพี่บีบีสูเรกูว่าเดี๋ยวจะไม่ตีจ้าบีหมดละดูซีเรดูเปลี่ยนยาบีเลยตัวบีเรเดี๋ยวมันน่าจะน่าบุเปลี่ยนเจมีเดี๋ยวจะเปลี่ยนเจมีฮัลโหล แต่นายเล็บเย็บเลยแต่จะเปลี่ยนเจมีพี่จ้าก็เอ๋อนะนับไปคนอับบูจันดีเรื่องหมดละไอ้คนอับบูก็พยายามยันหน้าพี่เด็กที่ห้องมาแต่จ้าก็มานั่งยืนเอาบุตรตัววิงานเลี้ยงเนี่ยเปลี่ยนเบาอย่างเดียวดีแต่ยันนั่งยืนอยู่จริงๆกูดูเดี๋ยวเราเป็นมีอะไรดีแต่จ้า มันเลยก็ได้เรื่องมีอะไรหมดละเอ้บาเบมีอะไรก็ได้ด่าไปอ่ะได้เรื่องบูบีบาเบียซีเซนเปียนยาตัวบีแต่จะตัวดับมันพิลลุนี่ดิตัวดับมันเลยพิลัยเบมลาโร่ซีเซนเลยเปียนยาเลยเนี่ยตัวดับมันพิบีโร่แต่จะลูบีเรนนับบี คนเขาเส้นยีเดจีเส้นเขาไม่เลยแต่เด็กก็ดูประมาณตัวเดียวตัวเดียวอันยันสองปีนะคนเชียงใหม่ลูบีเปียนยาวอยู่ดูตะกร้ากันดีไหมเอ้ยชาวเชียงใหม่ลูบีเปียนยาวอยู่ตะกร้ากันดีไหมตะกร้ากันดีวิโรนับบีเปียนได้วิโรแต่จะเปียนเพียงแต่จะพิบีโรมาอนาคันดีไหมคนเขาเสีย นางาดีบีเราลูบีเรนนบีดูมลาโร่โคเลียวเลยเว้ยนี่ดอสุทาบิกะนางาดีบีส่วนนี้ดอบอกเว้ยนางาไม่ได้เกี่ยนอะไรยี่วายยี่วายนับยี่นี่มั้งนางาดีบีเราเป็นตัวมันเลยตัวดาวดาบีมาบุ๋มอาวิฮะอาดาบาตัวดาตัวดาดีเอกนิดาอาบุ๋มอาเซนได้เต็มเลยบุ๋มเซนสันสุระเอริดจ้า นั่นแต่ละมาตัวเราพิองเรื่องเดียวเอร่าเรื่องของพ่อยังกบตงตงเดาทาวนับบีเนี่ยพี่มาพี่มาเจนเลยบีเรามาเอกรีธาบุญจามายานาพิลุในบ้านเวมาเรียเดียวแต่ยาเดวเวเป็นอะไรนะน้าเดวเวจารอบ้านเนี่ยเอ้ยสอรี่แต่จะอุบวะเนี่ยแต่จะเดวเวแต่ยาเดวเวน่าเลย แต่ยาพิวบอกว่าเนี่ยน่าจะดาวเวกูน่าเลยยานาพิวดีละไม่พิโรตู้กูว่ากูไม่พิชิ่งฟ้ากระจายเลยเลยยังไงมาไปได้เลยเชื่อไหมเห็นไงบ่าวเดียร์เนี่ยทำไมซาดีเนี่ยเบียนี่ก็เห็นไงเดียร์ลงลงกูตู้ดาลีจุ้ยจิมาบ่จุ้ยจิมุระไปยาเลยแต่ยากูไอ้เห็นไงเดียร์จุ้ยเนี่ยเบียนลูกเว้ย รัดเมรัดบุกจุ้ยนี่ละฟังอาจารย์คลีกาเห็นว่าเดียเบลล์ลูกสาวอเมริกาบีเดวับบักทำไมลีเบซานนี่เนี่ยคลีมัวละแต่จ้าก็เอริลูกพี่นี่ละเมื่อสับยาเอรัดเมรัดบุกดูมาวานัยเอริดามาเมื่อสับยากูเชคูบีละแต่จ้าดาวเรียนนับพี่เนี่ยแต่จ้าเชคูรักก็ เล่ห้องเล่ห้องเนาะนโมดาดาบกวาดอรหัดดาตมาตมาบูดาตามีจีปุ๊บปุ๊บบีโรจีนันนั่นลูกเชคโคร์พยายามจะเข้ามือเดินเฮ็ดได้จ้าเดี๋ยวเล่าวันตาหัวเก่าเนี่ยวันตาเจมิโอโกไม่เป็นเรื่องการขันซาบูดเลยตุเชคโคร์พี่ไม่เลยอดูรารีเนี่ยได้ดีได้ป่วยในน้องอ่ะจีจีวันตาบูดเลยพยายาม กูเลยไม่ได้ยาสิสิพยัญญาดูวันตาเลยท่าพยัญญาไปไปพยัญญาไหมนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะบะดูเชคูระเบมมาเชคูระเอ้มโนรมะมาเชคูระโมหุเนาะ พ่อยิ่งเราปริดาก็พ่อยิ่งยงจีระเอร่าตะคุบ้าโหโหบ้ามั่มมั่มมี่เนบเอเวนเป่าเดชไลงูเรมาลี
နော်ရာဇယောအရှိဘဲကဝီရိယကတောင်းတမ်းမှာအဲ့တော့ဒီသမောတ္တဘုရားရှိခိုးကတရားမင်းဘုရားကိုနတ်ပြည်ပြန်ကန်ဒီရှိခိုးသွားတဲ့ရှိဟောင်းဘုရားရှိခိုးဆိုတော့သိချာမှတ်တာနော်အရဟတောမြမနလူသုံးဘုသူတို့ရဲ့ပူဇော်ပါလူသားပဲမန္တမရတော်ကခံယူခြင်းငါထိုက်တော်မူပါပေထသောအရဟတောစိတ်ကိုယ်ရနဲ့ကိုမူရနှုတ်မူရစိတ်မူရတို့ဖြင့်မကောင်းမှုမန္တမရတော်ကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတောတွင်းရန်ပြန်အိန္ဒြေတို့ကခြင်းဇမထဘဲသူကိုမှအကူအညီမခေါ်ပဲပါရမီဘုံဟောင်းတကောကောင်းတော်ဖြင့်ကောင်းစွာအောင်တော်မူနေတော်မူသတ္တမူတာဘာပဲထသောသမ္မာသမ္ဗုဒ္ဓသညိယငါတတရားမှန်ကိုဆရာမစောမိမိအလုံးလုံးကိုယ်ရင်နဲ့သာလင်မပေါ့မပြန်တရားပူညာဖြင့်မှန်ကားစွာထိုးထွင်း၍သိမြင်တော်မူတာဘာပဲထသောမဂဝတ္တောဣသရိယဓမ္မယတ္တသီရိကာမပယတဟုသောဘုံတော်၆ပါးနဲ့လည်းပြည့်စုံတော်မူတာဘာပဲထသောဘဂဝတ္တံကာမယူပအယူပဟုဘဝသုံးပါးဝယထ၌မြေသောစေတာချင်းလင်းစေတာနဲ့ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဤကိုသောတဏ္ဏသုံးဌာန်ကိုဖေးအားဆွံ့ပေတော်မူသောတတ္တဓာတိတ္တာလာဘအလာဘသတိရှစ်တံလောကတံတို့ကြောင့်ဟောက်ပြတော်လုံးချင်းမရှိပဂရိတိကြည်သောဓာတိကုံနှင့်ပြည့်စုံတော်မူသောသဗ္ဗုဏ္ဏ၆ပါးသခင်သဗ္ဗညာဘုရားရှင်ကိုရောမြတ်အာမေဘုရားနမိတော်သာမင်းဤနမောကာယဝစီမနောခြေလည်းရအင်းဇလိညောလယောလက်ဆုံးမွေရှိခိုးရခြင်းသည်နမောကောနုနှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကရောမြတ်နောလက်ဆုံးမောကရှိခိုးရခြင်းသည်အတုဘဝတုကောင်းစွာမသည်ဖြစ်ပါစေသတည်းသက္ကပညာသုတ်တန်ရရှိပိုင်ဤပါပြပါဣတိယနာကြကြရတဲ့သူတော်ကောင်းများပရိသတ်သမုပ္ပန်နဲ့ခတ်စဉ်စဉ်သူသောသက္ကပညာတရားနာကြပြီးတော့ဘေးရန်အန္တရာယ်ရံသည်တည်းမှလွံ့မြောက်၍အတွေ့နော်တဏှာရဲ့ကိန်းဝိုက်ဝေဒနာကိုစိုက်ဆိုင်စူးစူးရှုပ်ပြီးတော့ဒုက္ခသန္တရာကိုချက်တတ်တဲ့တဏှာချုပ်ငိမ့်အောင်အာထုတ်နေကြပါစေလို့ဆုတောင်းပြီးတော့ဒီကောင်းချုပ်ပါပြီအလုံးမြဝေပြီးတော့ကန္တာပြည့်စုံလိုက်ကြအောင်ဣဒံမေပုံညံဗောဓိညာနတ္တပိစယဟောတုအရှင်ဘုရားဘုရားတပည့်တော်ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဝိဟာရဒါနမြတ်ပုံညသည်ဗောဓိဉာဏ်ဤအထာဝပဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသန္တရာမယနေ့ကြအောင်ဆွေမျိုးမိဘသာစကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းပါဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားကြားကြပါစေရကြပါစေအမြဝေဤကြားကြသမျှကုသိုလ်ဝေစုအယယူ၍အမြယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသော
Kudam Amya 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 Yura.